မင်္ဂလာပါအားလုံးကိုယ်စိတ်နှစ်ပါးချမ်းသာကြရွယ်ဘေးကင်းကာရေးချမ်းကြပါစေလို့ဆုတောင်းပေးပါတယ်ဒီနေ့မှာတော့စေတသာဖို့စင်ကြနေဆိုတဲ့ခေါင်းစဉ်နဲ့ဟောပါမယ်။သစ္စာပြဟောထားသောတရားတို့မှာတရားတစ်ခုရှိတယ်ကိုယ်နာပေမဲ့စိတ်မနာစေနဲ့ဆိုတဲ့တရားလေးရှိတယ်။ ခန္ဓာကိုယ်အားဖြင့်နာကျင်မှုတွေမျိုးစုံခံစားနေရတဲ့နေရာမှာနောက်တဲ့တပံအဲ့ဒီကာယကဒုက္ခကိုခံစားနေရတဲ့အတွက်ကြောင့်စိတ်ကပါလိုက်ပြီးတော့ဒေါမနတာတွေခံစားတာမျိုးမဖြစ်စေနဲ့လို့ဘုရားရှင်ဟောထားတယ်။အဲ့လိုမဖြစ်စေဖို့အတွက်ဘလို့စင်ကြင်ရတာလဲဆိုတော့ရုပ်တည်ရုပ်တရားသက်သက်ခန္ဓာကိုယ်ကနာကျင်တယ် ကိုက်ခဲတဲ့တခြားသောပင်ပန်းခြင်းစားတဲ့ကာယကဒုက္ခတွေခံစားလာပြီဆိုရင်စိတ်ကလိုက်ပြီးတော့နာလိုက်တာကျင်လိုက်တာဘယ်တော့မှသတ်ပါမလဲစသည်ဖြင့်လိုက်ပြီးနာတတ်တဲ့နေရာမှာခန္ဓာကိုယ်နာကျင်မှုတွေရုပ်တရားဤနာကျင်မှုတာဖြစ်တယ်ရုပ်တရားဤဖောက်ပြန်မှုတာဖြစ်တယ်ငါမဟုတ်ဘူးလို့စင်ကြင်ပေးရ ယုတ်တယ်ငါမဟုတ်ဘူးလို့အမှန်ဆိုလို့ရှိရင်တော့ပုံကိုယ်တတ္တဝါဆိုရင်လည်းကြည့်ရင်တော့ဒီခန္ဓာကိုယ်ကငါခန္ဓာကိုယ်ပေါ့ဘာတရားမှမဆင်ခြင်ပဲနဲ့ဆိုရင်အဲငါခန္ဓာကိုယ်လို့အတွေးဝင်နေတာနဲ့တပြိုင်နက်နည်းနည်းနာလဲစိတ်ဒုက္ခရောက်တာပဲအများကြီးနာတော့ပို့ပြီးတော့စိတ်ဒုက္ခရောက်တယ်အဲ့တော့ကိုယ်တတ္တာစေဖို့အတွက်ငါမဟုတ်ဘူး ငါအတ္တမဟုတ်ဘူးစသည်ဖြင့်ဆင်ခြင်ရတယ်။ငါဥစ္စာမဟုတ်ဘူးလို့မြတ်စွာဘုရားဆင်ခြင်ခိုင်းတာတဲ့ဆင်ခြင်နည်းရှိတယ်။ခန္ဓာကိုယ်နဲ့ပတ်သက်၍ရုပ်ပိုင်းဆိုင်ရာထိတွေ့မှုများအဲ့ဒီရုပ်ပိုင်းဆိုင်ရာထိတွေ့မှုတွေကဒုက္ခနဲ့ပဲတဲမှာဒုက္ခတွေနဲ့ကြုံပြီးတော့ကိုယ်ပင်ပန်းတဲ့အလုပ်တွေကိုယ်နာတဲ့အလုပ်တွေအများကြီးဖြစ်ကြ ကိုယ်ပင်ပန်းသောအတွေ့အကြုံတွေကိုနာသောအတွေ့အကြုံတွေအများကြီးဖြစ်ကြတယ်ဒါရုပ်ပိုင်းကိုပြောတာအဲ့ဒီရုပ်ပိုင်းကလည်းဒီလိုမျိုးပင်ပန်းတယ်ကြိုက်ခဲတယ်နာကျင်တယ်ပူလောင်တယ်စသည်ဖြင့်ဒီဌာန်တွေကိုခံရတဲ့အချိန်မှာစိတ်ကတရားအသိနဲ့ဆိုရင်လိုက်ပြီးတော့မပင်ပန်းပဲနဲ့မပူလောင်ပဲနဲ့နေလို့ရတယ်အဲ့ဒါကြတော့ရုပ်ပင်ပန်းတာရုပ်ပင်ပန်းခြင်းသက်သက်ပဲ ယုတ်တရားတွေငါမဟုတ်ဘူးဒါကြိုက်ခဲရင်လည်းဒါယုတ်ကကြိုက်ခဲနေတာပူလေပူလာရင်လည်းဒါယုတ်ကပူနေတာဒါအခြေခံနေပြောတာပထဝီဓာတ်တွေတေဇောဓာတ်တွေခွဲတက်နေစရာမလိုဘူးလောလောဆယ်အနေထားဖြင့်အောက်ထစ်ဆုံးသာမန်လူအထီးကိုစဉ်းစားလို့ရတဲ့အပိုင်း ခန္ဓာကိုယ်မပူလောင်နေတာမျိုးခန္ဓာကိုယ်ကြိုက်ခဲနေတာမျိုးနောက်ယောဂါရလို့နာကျင်ကြိုက်ခဲနေတာမျိုးစိတ်ကပါလိုက်ပြီးတော့စိတ်ညစ်တယ်စိတ်ပင်ပန်းတယ်မဖြစ်ရအောင်လို့ဆင်ခြင်တယ်နေငါမမပိုင်တာငါမမဟုတ်တာငါအတ္တမမဟုတ်တာလို့ဆင်ခြင်ပေးလိုက်တာနဲ့နံကနံသက်သက်ယောဂါယုတ်သက်သက်မြင်သွားပြီးတော့တရားသိစိတ်နံခံစားတတ်တဲ့ခံစားမှုဝေဒနာအဲ့တရားတွေကမဖောက်ပြန်တော့ဘူး သူရဲ့ရုပ်ရဲ့ဖောက်ပြန်မှုကိုဒါဆင်ခြင်ပြီးတော့အမြဲမှုဖောက်ပြန်မှုကိုကြည့်ပြီးတော့တရားရတဲ့တရားမြင်တဲ့စိတ်နဲ့အေးနိုင်တယ်။အဲ့ဒီလိုအေးနိုင်ဖို့အတွက်ဘယ်လိုလောကဓာတ်နဲ့ပဲကြုံကြုံနေနေချင်းဆိုင်မှာတပတ်သူရဲ့ကိုယ်ပေါ်မှာပြုတ်မှုသောအမှုရာတပတ်သူပြောသောစကားပြောတဲ့စကားဆိုလို့ရှိရင်စကားသည်တတ်တာယုံရုပ်တရားသာဖြစ်သည်။ငါလည်းမဟုတ်ဘူးသူလည်းမဟုတ်ဘူး အတန်ဆိုတဲ့ယုတ်တတ်တာဖြစ်တယ်လို့ဆင်ခြင်လိုက်နိုင်ရင်တော့တာမထွက်တော့ဘူးလွယ်လာလားပြောလို့ပြောတော့လွယ်တာဘို့လို့ပြောကောင်းပြောမယ်ဒါကိုလုံနေကြတဲ့ကျင့်နေကြတဲ့သူတွေရှိတဲ့အတွက်ကြောင့်အများအားအေးနေတဲ့သူတွေရှိတယ်ဆိုတာကိုကြုံမှုတဲ့သူတွေသိလိမ့်မယ်အဲ့တော့သူကဘလောက်ပြောပြောပြောတဲ့စကားကိုလိုက်ခံစားမယ်နောက်ကိုကို ကိုယ်ထိလျောက်တော်၎င်းစားနေတော်၎င်းစကလုံးနဲ့တော်၎င်းစောကားတာတွေခံရဘူးကြလိမ့်မယ်အဲ့ဒီခါမှာသူ့စိတ်နဲ့သူ့ခန္ဓာ
သူ့ရဲ့ခန္ဓာတွေကိုယ်ခန္ဓာလည်းမဟုတ်ဘူးအဲ့တော့ကိုယ်အခုမြင်တွေ့နေတဲ့အရာတွေလည်းပဲကိုယ်နဲ့မဆိုင်ဘူးဖြစ်ပြီးတဲ့တရားဖြစ်တဲ့တရားဖြစ်ပြီးတော့ပြည့်ချိန်မှာပြတ်သွားကြမယ်တရားတွေကြီးပဲလို့ဆင်ခြင်ပေးလိုက်ရအဲ့မြင်ယုံတဲ့စိတ်ကိုအနာမရစေဘူးမြင်တဲ့အခါမှာမြင်ရတဲ့အရာကအစင်းရောက်တာဖြစ်တယ်ကြားပြင်မဲ့လဲကြားတိုင်းစိတ်ကိုမထိခိုက်စေဘူးကြားရတဲ့အပံကတတ္ထာယုံယုတ်တတ်ဖြစ်တယ်ဒါတွေကအထိထွေများတာကိုအမြင်အာယုံတွေကြောင့်စကားတွေကိုနားထောင်ပြီးတော့အကြအာယုံတွေကြောင့်စိတ်တွေဖောက်ပြန်နေကြတာအဲ့ဒီစိတ်ကိုအဖောက်ပြန်မခံတော့ယုတ်ပိုင်းဆိုင်ရာဖောက်ပြန်မှုတွေကိုကြည့်ပြီးတော့စိတ်ပါလိုက်ပြီးတော့မဖောက်ပြန်ဘူးယုတ်ပိုင်းဆိုင်ရာနာကျင်မှုကြောင့်စိတ်မှလည်းနာကျင်မှုမဖြစ်အောင်ကြိုးစားပြီးတော့တရားကျင့်ရတယ်တရားဆင်ကျင်တာအဲ့ဒီတိုင်းပဲငါမှမဟုတ်တာအဲ့ဒါဆိုရင်ပေါ့သွားတယ်လှုပ်ချင်သေးလိမ့်မယ်အဲ့တော့မြတ်စွာဘုရားကတော့အဲ့ဒီရုပ်တွေပဲဖြစ်ပါစေခံစားမှုကိုယ့်ရဲ့ခံစားမှုဝန်းနေလိုက်ဝန်းတာလိုက်စသည်ဖြင့်ချမ်းသာစိတ်စိတ်ချမ်းသာလိုက်စိတ်ဆင်းရဲလိုက်စသည်ဖြင့်ဖြစ်နေသောနံတရားခံစားမှုကိုခံစားမှုဆိုတာဒါနံတရားတသက်ပဲငါမဟုတ်ဘူးလို့ဖြစ်ပြီးတော့ပြတ်သွားတဲ့တရားပဲလို့ဆင်ကျင်လိုက်ရင်ပဲချိန်မှာဘလို့ပဲခံစားခံစားပျော်နေလို့ပဲဖြစ်ဖြစ်ဝမ်းနည်းနေလို့ပဲဖြစ်ဖြစ်တတ်တော်တယ်ရောကိုယ့်ရဲ့မှတ်သားမှုလေးတွေကိုယ့်ရဲ့စေတနာလေးတွေကိုယ်သိစိတ်မြင်တော့လည်းသိနေတာအမြင်တာကိုသိတဲ့အချိန်မှာကိုယ်စိတ်ကိုမနာမြင်တာကိုသိတဲ့သိစိတ်ကနံတတ်တပဲငါမှမဟုတ်တာလို့ဆင်ခြင်လိုက်ရင်စိတ်တတ်တော်တယ်ခဏနဲ့ဖြစ်ပြီးခဏနဲ့ပြတ်သွားတယ်ကြားတယ်စကလုံးနေကြားတဲ့အခါမှာလဲကြားတော့ကိုသိတယ်သိစိတ်ကနန္တရားပဲငါမှမဟုတ်တာလို့ဆင်ကြလိုက်ရင်စကလုံးတွေထံကိုခံနိုင်လာလိမ့်မယ်ကြားတဲ့အနန္တအရာသာအထည်အတွေ့ဒါတွေအကုန်လုံးဒီတိုင်းပဲရုပ်နဲ့ထိတွေ့တဲ့နေရာတွေမှာကိုယ့်ရဲ့ခံစားမှုတွေဖြစ်လာရင်ခံစားမှုဟာနန္တရားတသက်ပဲသိစိတ်ဟာနန္တရားတသက်ပဲမြင်ရတဲ့အစင်းဟာနာတဲ့ယုတ်တရားတသက်ပဲကြားရတဲ့အတန်ဟာယုတ်တရားတသက်ပဲရှူရတဲ့အနံ့ဟာယုတ်တရားတသက်ပဲစားရတဲ့အရာသာရှားပေါ်ရောက်လာတဲ့အရာသာယုတ်တရားတသက်ပဲခန္ဓာကိုယ်နဲ့ထိတွေ့ရတဲ့အရာတွေဟာဖုဒ္ဓဘာယုံယုတ်တရားတသက်ပဲငါမှမဟုတ်တာလို့ဆင်ခြင်ပေးရတယ်ခန္ဓာဖြစ်ပြီးခန္ဓာပြတ်တယ်လို့ဆင်ခြင်ပေးရင်စိတ်မနာတော့စိတ်တသက်တယ်အဲ့ဒါစိတ်ကိုထိခိုက်မှုမရှိအောင်ဆင်ခြင်နေတွေ့တော်နေပဲအဲ့တိုင်းဆင်ခြင်နေတဲ့အခါကြုံနေတဲ့လောကဒဏ်တွေကိုမတုံမလုံးရင်ဆိုင်နိုင်တယ်ကြော်လွားနိုင်တဲ့တတ္တိလည်းရှိတယ်ဉာဏ်အမြင်လည်းပို့ပြီးတော့ရှင်းလာတယ်ဘာကအဓိကလဲလို့ပို့ပြီးရှင်းရှင်းလင်းလင်းမြင်လာတယ်ဥပ္ပခာပြုတင်တဲ့တရားကိုလည်းရှင်းရှင်းလင်းလင်းမြင်လာတယ်အဲ့မှာအေးရောတာပဲအဲ့တော့အေးဖို့ရအတွက်ဆင်ခြင်ဤကိုမြတ်စွာဘုရားဟောတဲ့အတိုင်းပြန်ပြီးတော့မျှဝေပေးတာတရားနာသူအပေါင်းသူတော်ကောင်းတို့ဒီလည်းပဲအဲ့ဒီလိုမြတ်စွာဘုရားတရားအတိုင်းဆင်ခြင်နိုင်ကြ၍တရားကိန်းကဘယ်လိုလောကဓာတ်ကိုမဆိုးမမှုပဲနဲ့ကြောပြတ်နိုင်ပါစေအားလုံးအေးချမ်းပျော်ရွှင်အောင်မြင်ကြပါစေ